COVID-19 ရောဂါခရက်ကြောင့်ရွှေပြည်သာမြို့နယ်မှာရှိတဲ့ဝေါ်ချင်းအထည်ချုပ်စက်ရုံပိုင်ရှင်ဟာအလုပ်သမားတွေကိုလစာမပေးဘဲထွက်ပြေးသွားခဲ့ပါတယ်။ဒါကြောင့်အဆောင်ငါးနေထိုင်ကြတဲ့အလုပ်သမားတချို့ဟာအချိန်မီအဆောင်လကမပေးနိုင်တာကြောင့်အဆောင်ပိုင်ရှင်တို့ရဲ့အဆောင်မှာလက်မခံတော့တဲ့အခြေအနေမျိုးနဲ့ကြုံတွေ့နေကြရပါတယ်။တတ်မှတ်ရက်မှာအဆောင်လကမပေးနိုင်တာကြောင့်အဆောင်ပိုင်ရှင်က25တော့တဲ့အကြောင်းကိုစက်ရုံလုသမာကိုလှိုင်ပြေဆောင်ကပြောပြပါဗျ။ပထမသူ2ရက်ဆို2ရက်ဆောင်ပေးရမှာ2ရက်ဆောင်ပေးပြီးတော့လာပြောတယ်။အဆောင်လားကဘယ်တော့ရမလဲပေါ့။အလုတ်ကဒီအလုတ်ကနင်းတို့လုတ်ကဒီလိုပဲအများတိုင်းဖြစ်နေအဆောင်သေးကနောက်ရောတေးကြမလားအဲ့လိုမျိုးပေါ့။နောက်ဆိုရင်တေးကြရောကျင်းသေးပါမလားနောက်လာတယ်ရောလာတာလာတာမကျင်းသေးရင်တော့သူကထပ်ပြီးတော့မငားနိုင်ဘူးပေါ့။ကပြင်းဆောင်ပြောင်းအလုပ်မျိုးဟောချင်းအထည်ချုပ်စက်ရုံမှာအလုပ်သမား302ယောက်ရှိပြီးကိုဗစ် -19 ကရက်ကြောင့်အေပီလမှာလဲစက်ရုံကိုပိတ်ထားခဲ့ရပါတယ်ဒါပေမဲ့အလုပ်သမားတွေအတွက်အေပီလစာကိုမေလ5ရက်နေ့မှာပေးရမှာဖြစ်ပေမဲ့အလုပ်ရှင်ကလစာမပေးဘဲထွက်ပြေးသွားခဲ့ပါတယ်အလုပ်သမားတွေအနေနဲ့အဆောင်လကကိုတော့လစာထုတ်ပြီး2ရက်အတွင်းပေးဖို့သတ်မှတ်ထားတာဖြစ်ပါတယ်2ရက်အတွင်းမပေးနိုင်လို့တောင်းပန်ထားရင်တော့အဆောင်ပိုင်ရှင်တွေက9ရက်လောက်အထိစောင့်ပေးတယ်လို့သိရပါဗျ။အဆောင်ပိုင်ရှင်တွေရဲ့နောက်ဆုံးသတ်မှတ်ရက်ကိုကြော်သွားပြီးအဆောင်လခမပေးနိုင်တဲ့အတွက်အဆောင်ကိုမပြန်ရဲဘူးလို့မတ်စင်မာမြင့်ကပြောပါဗျ။အခုလောလောဆယ်တော့တမရတန်ငယ်ချင်းတွေမှာပဲလာနေရလေ။အဲအဆောင်ပြန်မသွားဘူး။ဆောင်ရှင်ပြောမှဆိုလို့ကိုမမပေးနိုင်ကိုမပေးနိုင်ဘူး။တမရသွားလဲမသွားဘူးလေ။အဆောင်မသွားရဲလို့မသွားတော့ဘူး။ဆောင်ရီတို့တမီးတို့ဟိုအမနအဆောင်လာတာမပေးနိုင်လို့နည်းနည်းတော့ဆောင်ပေးသေးချင်ပါလေလို့နောက်အဆင်ပြေတဲ့ခါကျရင်အဆောင်ရှင်ကိုပေးမှာပါလို့တကယ်ကြီးအိမ်ကအမေကသဘောကားလို့တမီးကိုတင်ကြွေးထားတယ်အဆောင်နေအလုသမားတင်မကပဲမိသားစုလိုက်အိမ်ကနေထိုင်တဲ့အလုသမားတွေလည်းဒီလိုအခက်ခဲတွေနဲ့ရင်ဆိုင်နေကြရပါတယ်မိသားစုလိုက်အိမ်ကနေထိုင်ရပြီးတော့အိမ်ရှင်ကိုအိမ်လကမပေးနိုင်တာကြောင့်အကြိမ်ကြိမ်တောင်းပန်ထားရပြီးမေလ15ရက်နေ့နောက်ဆုံးအင်္ဂလကမပေးနိုင်ရင်အိမ်ပေါ်ကဆင်းပေးရမှာဖြစ်တယ်လို့မယွန်းမီမီအောင်ကပြောပါတယ်။သူကတော့ဘာလုပ်မလဲတော့မဟုတ်ဆင်းမဆင်းခိုင်းတာဆက်မထားနိုင်ဘူး။ငါတို့ပတ်စံပေးမှာဆက်ထားရင်ပတ်စံပေးဆက်မထားနိုင်ဘူးဆိုတဲ့သဘောမျိုးပေါ့။အဲ့နေရာဆိုကျွန်မထိုင်တော့ငိုချလိုက်တယ်ဘာလို့ဘာလို့ဖြစ်လဲ။အော်ဒီလားသာရရင်ဒီလိုလဲပြောမခံရအောင်မိသားစုတွေလည်းဒီလိုဆင်းမဆင်းရဲစီဆင်းမဆင်းစေရဘူးပေါ့နော်။အခုတော့လာတာမရတော့အဲ့လိုပြောတော့အမိသားစုလုံးစိတ်ဆင်းရဲပြီကျမဆိုတကယ်ငိုချလိုက်မိပါတယ်အလုတ်သမားတွေတဲကအများစုဟာအဆောင်ကနှင်းချခံရမှုတွေတဖြည်းဖြည်းများလာနေပြီမိန်းကလေးတွေအတွက်နေထိုင်ရေးပိုခက်ခဲသလိုတနေရာထဲမှာစုပြုံနေထိုင်ရတာတွေဖြစ်လာတယ်လို့ဝေါ်ချင်းအထယ်ကျုပ်စက်ရုံအလုတ်သမားတမတ်ကအတွင်ရင်မှုမနှင်းနွယ်ဦးကပြောပါတယ်အခုဆိုရင်ညီမတို့စက်ရုံက9ရက်နေ့အဲ့လိုဖြစ်သွားခဲ့တယ်ဖြစ်သွားခဲ့တဲ့အချိန်မှာအခုဆိုရင်အဆောင်တွေကလည်းဟိုနှင်းချတယ်အဲ့ဒါလုံးနှင်ချတဲ့အဆောင်တွေလည်းရှိတယ်ဆယ်ရက်နေ့ဒီတောင်းပန်လာပြီးတော့ဦးဆယ်ရက်နေ့နောက်ပိုင်းမှာနှင်ချတဲ့အဆောင်ပိုင်ရှင်တွေလည်းရှိတယ်အစားဝတ်နေရလည်းတော်တော်ခက်တွေ့နေရတဲ့အလုပ်သမားတွေပေါ့နော်မိန်းကလေးတွေအတွက်ကပိုအခက်တွေ့ရပါတယ်အခုဆိုလက်တလောဆိုရင်အဆောင်ပိုင်ရှင်နဲ့နှင်ချလို့တငယ်ချင်းတွေ3-4ယောက်လောက်စုပြီးတော့အဆောင်မှာအခန်းလေးတစ်ခန်းပေါ့နော်တယောက်နည်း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 ပတ်စံလေးတွေစုပြီးတော့အခန်းလေးတစ်ခန်းထဲမှာစုပြုံပြီးတော့နေရတဲ့တငယ်ချင်းတွေတောင်ရှိနေပါတယ်ဒါပေမဲ့အလုပ်သမားတွေရဲ့အခက်အခဲဟာအဆောင်ကနှင်ချခံရတာတွေနဲ့တည်းမပြီးပါဘူးလက်ရှိအလုပ်လုပ်နေတဲ့ဆက်ရုံရဲ့အခြေအနေကိုတိတိကျကျမသိရတာကြောင့်သူတို့အလုပ်ကဘလို့ဖြစ်လာမလဲဆိုတာမသိနိုင်တဲ့အတွက်သူတို့အနာဂတ်ဟာလည်းမရေမယားဖြစ်နေပါဗျ။ဒါကြောင့်အလုပ်သမားတချို့ဟာဘဝရည်တည်မှုအတွက်တခြားဆက်ရုံတွေမှာအလုပ်ရဖို့ကြိုးစားရှာဖွေနေကြပါဗျ။ဒါပေမဲ့ COVID-19 ကရက်ကြောင့်ဆက်ရုံတွေပိတ်တာအလုပ်သမားလျှော့ချတာတွေဖြစ်နေတဲ့အချိန်မှာအလုပ်သိရဖို့ဆိုတာကလည်းသူတို့အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်နေပါဗျ။ဒီလိုအခြေအနေတွေကြောင့်မဆင်မမြင်ကတော့ဒီဆက်ရုံပြန်ဖွင့်မဲ့ရက်ကိုပဲမျောလင့်ချက်နဲ့စောင့်နေပြီးတက်ဆိုင်ရာကိုလည်းအဲ့ဒီပြဿနာတွေကိုဖြေရှင်းပေးဖို့တောင်းဆိုလိုက်ပါတယ်။အလုပ်ကတော့ရရင်တော့ဒီဆက်ရုံပြန်ဖွင့်တော့ဒီဆက်ရုံမှာပဲလုံးပါအခုကဆက်ရုံကလာကြလဲတမီးတို့မပေးဘူးတမီးတို့မှဟိုတပစ်သွားချောက်ဖို့ကလည်းအခက်ဖြစ်နေဒီဆက်ရုံကဘာမှဘာဖြစ်မှမမသိတာမသိတော့သူ့ဟာစောင်းရင်းစောင်းရင်းနဲ့ဒီသူများတကယ်ကြီးနေရကြွေးတာပဲတမီးစားနေရသမီးတို့ဆက်ရုံကတထင်းမှာသမီးတို့လည်းလာတာလေးမြင်လာပေးပါလို့သူမဖွင့်တော့ဘူးဆိုလဲသမီးတို့မဖွင့်တဲ့အကြောင်းပြောပါသမီးတို့မှာဟိုလဲသွားအခက်ဒီလဲသွားအခက်ပြင်းနေလို့ပါလို့သမီးကဖြေရှင်းပေးပါလို့လူကြီးတွေလည်းပြောချင်းပါ COVID-19 ရောဂါကရက်ရိုက်ခတ်မှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုခံစားနေကြရတဲ့ဝေါ်ချင်းဆက်ရုံကအလုပ်သမားတွေလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရတဲ့ဆက်ရုံအလုပ်သမားတွေများစွာရှိနေပါတယ်
လိုင်းသားရမှာတော့အဆောင်ပိုင်ရှင်တချို့ကကိုဗစ် -19 ကာလမှာအလုပ်သမားတွေကိုအဆောင်လကတလစာကင်းလွတ်ခွင့်ပေးတာလတ်တဝက်စာလျှော့ချပေးတာနဲ့မီတာခလျှော့ချပေးတာတွေရှိပေမဲ့ရှေ့ပြည်သားမျိုးနွယ်မှာတော့အဆောင်လကလျှော့ချပေးတာတွေမရှိသေးဘူးလို့သိရပါတယ်ရှင်။